Promise Game Channel ကိုစောင့်မျှော်အားပေးနားဆင်နေကြတဲ့ချစ်ရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ပရိသတ်တွေအတွက်ဒီတစ်ခေါက်မှာတင်ဆက်ပေးသွားမှာတော့စာရေးသူဆွဆွေအောင်ရေးသားထားတဲ့မောင်အိမ်သူလို့အမည်ရတဲ့စိတ်ဝင်စားပွဲဝတ္ထုဇလန်လေးရဲ့အပိုင်း1ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ကိုစောပဲဖြစ်ပါတယ်ခင်ဗျာ။မဟာတုလမင်းကြီးရဲ့ပြာတုလလွမ်းချင်းကိုစောငငယ်ကလေးကအလို့ရနေခဲ့ပါတယ်။အခုတော့ပြာတုလကိုမရောက်သေးပါပဲ။မြူနင်းတွေကိုစိုးနေပါလေအခုမှတရင်ကျုပ်ပြီးကစားဖြစ်ပါရင်သူမဲငွေနှင်းပွင့်တို့ကြွေကြွေမြေခလိပြီနှင်းငွေရိုက်တာကြောင့်တစ်ပင်ပန်းပင်တိုင်းစိမ့်လန်းဆိုပြလျက်ညရောင်ရှုံးပနေတယ်မြေပြင်မှာနှင်းမိုးဇက်တို့ကြောင့်ဆူရွှဲလို့နေတယ်တောင်ပေါ်ဒေသဖြစ်ပြီတရင်ကျုပ်ပြီးကလေးကအေးပူနေပြီချမ်းလွန်တာကြောင့်စောဘာဘူးဆောင်လေးခြုံပြီးတော့ခက်ခုတ်ခုတ်လေးထိုင်နေမိတယ်။မျက်စိတစုံမြင်တွေ့နေရတဲ့နှင်းငွေများကြားမှာညိုမှောင်နဲ့တောင်ကျော်ကြီးကိုကြည့်ပြီးလှပသားရလုံးပါတယ်လို့ဝန်ခံမိပါတယ်။ချစ်သူကြီးစားမရှိသူများကဒီတောင်တန်းမှာမောင်လွမ်းပြီးလို့အော်ခြင်းအော်ကြမယ်ထင်တယ်။သူ့အမေချစ်သူမရှိသေးတဲ့စောလိုကောင်းလေးတယောက်အတွက်တော့ဒီတောင်တန်းမှာမောင်ချမ်းပြီးလို့သာအော်ဟေးပြလိုက်ချင်တော့လေအချမ်းတန်းကိုမခံနိုင်တာကြောင့်ငိုကျင်တယ်လို့ပြန်ပြေးကျင်တယ်လို့စိတ်ကူးတွေပေါက်နေတယ်ပြန်ပြေးရအောင်လဲထွက်လာတဲ့ခရီးကတဝက်ကြိုးယုံမကလို့ခရီးတောင်ဆုံးတော့မယ်အလုရှင်ကလည်းသဘောကောင်းမှကောင်းတလန်းလုံးဂီယူဆိုင်တယ်သူတို့စားရင်စားတယ်လို့တောက်ရင်တောက်တယ်လို့တိုက်တယ်အေးတောက်ရင်တောက်တယ်လို့ဆိုပေမဲ့လည်းသူတို့ကအရက်တောက်တယ်စောကလက်ဖက်ရည်တောက်တယ်အစတုန်းကရှမ်းပြည်ရောက်လို့ရှင်တဝါကြီးငေးပြေးလိုက်မယ်လို့တွေးထားတယ်။ပထဝီထဲမှာတောင်တန်းတွေအကြောင်းကိုသင်ခဲ့ရပြီ။လှပညှို့မိုင်းနဲ့တောင်တန်းကြီးများကိုရုပ်ရှင်ထဲမှာသာမြင်ဘူးခဲ့တယ်။မမျှော်လင့်ပဲရှမ်းပြည်ကိုလိုက်ရမယ်ဆိုတော့ဝမ်းသာမိခဲ့တယ်။အခုတော့ချမ်းလွန်တာကြောင့်ဘာလှပကိုများမခံစားတတ်တော့မောင်စိုးအရန်ချမ်းနေပြီလားကွာ။လှုပ်ရှင်တစ်ထေးကခပြုံပြုံကြည့်ရင်းနဲ့မေးတာကိုစောကမေးရိုက်တန်နဲ့ပြန်ဖြေတယ်။အေးကွာအခုတော့လမ်းမှာဖြစ်နေလို့မင်းအတွက်နှွေးထွေးအောင်အခုညီမပေးနိုင်ဘူး။အိမ်ကြရင်တော့ဦးလေးရဲ့ဂျာကင်နဲ့ဆွဲတာလေးငါးနဲ့ပေးမယ်။လောလောဆယ်တော့ငါမှဒီတစ်ထည်ပဲပါတယ်။တိတ်ချမ်းနေဒါလေးမော့ခြင်းမော့လိုက်။ဦးတင်ခိုင်ကအရက်ခွက်ကိုလှမ်းပေးရင်ပြောတယ်။စောကခေါင်းကိုတွင်တွင်ခါပြလိုက်တယ်။ဦးတင်ခိုင်ကတဟဲဟဲကြီးနဲ့ဟေးကွာဒါကြောင့်မင်းကိုစောစောကလေးကမတိုက်ပဲထားတာဒီဘက်ပိုင်းမှာနေရင်တော့ဒါနဲ့ကင်းနိုင်အောင်စူးစမ်းဖို့မလွယ်ဘူးကွာဥတင်ခိုင်ပြောသလိုဆိုရင်ရှမ်းပြည်မှာနေတဲ့ယောက်ျားအလုံးအရက်တောက်တတ်တယ်လို့ရန်ကုန်မှာဒီရှမ်းပြည်မြောက်ပိုင်းကိုရောက်လာတဲ့အထီးတော့စောတို့ဝင်စားသမျှတောက်သမျှဆိုင်အလုံးထဲမှာလို့လို့ပဲအရက်တောက်သူကများတယ်တေချာစဉ်းစားကြည့်တော့လေဥတင်ခိုင်တို့အတိုင်းဝိုင်းဟာအဝေးပြေးကာသမာများဖြစ်ပြီသူတို့အတိုင်းဝိုင်းဟာကာသမာအတိုင်းဝိုင်းသူတို့ဝင်ရောက်စားတောက်တဲ့စားတောက်ဆိုင်များဟာလည်းကာသမာများစူဝေးစားတောက်နေကြဆိုင်များသာဖြစ်တယ်တောက်သူနဲ့မတောက်သူဆိုလို့ရှိရင်တောက်သူကများတယ်စောနေထိုင်ကြီးပြင်းခဲ့တဲ့ပတ်ဝန်းကျင်ဟာဖုန်ကြီးကြောင့်မဖြစ်အောင်တမဲကြမ်းနေမိုးမလင်းခင်ကပင်ဖျားဆုံးတော့ကပ်ပြီးပြီရှိသည်များဖျားစာများရွတ်ဖက်ပြီးပြီစီမီပန်ကပ်ပြီးပြီနေကင်းဘက်မှာလဲဗတိတကြောင်ကြောက်စိတ်ပြီးဖျားစာအုံများဖတ်နေတတ်တယ်လို့ညနေဘက်မှာလဲတောက်တော်ရေလဲစီမီထွန်းအမွေးတိုင်ထွန်းပြီးခြံထဲမှာရှိတဲ့ညဘက်ပွင့်နဲ့ပန်းရောင်စုံများကိုဖန်ကလက်ပေါ်လှပစွာစီစီတင်ပြီးပန်းကလက်လုတ်ကဖျားတွေစက်ကတ်ကြတယ်အရက်တို့ဖဲတို့ကတော့အဝေးပေါ့အဲ့နေရာမျိုးကနေဘုံခနဲ့ကာသမဘဝအလုသမားဘဝကိုရောက်ခဲ့ဒီမှာစောရဲ့အဖိုးတေဆုံးသွားတာကြောင့်ဖြစ်တယ်။စောရဲ့နောက်ကျောင်းရာဇဝင်ကရှင်းတယ်။ဆွေမျိုးနည်းတဲ့မိသားစုကနေပေါက်ဖွာလာတဲ့ကြားတယ်။စောရဲ့အဖေနဲ့အမေဟာကုန်ကူးရင်းနဲ့လှေးမောက်ပြီးတေဆုံးသွားကြတယ်။အဲဒီတော့ကစောလင်းနေသားအရွယ်သားရှိသေးတာကြောင့်ပိုးပိုးဦးမြိုင်ကစောကိုဆက်လက်ထိန်းချောင်းခဲ့တယ်။ကျွေးမွေးပြုစုကြောင်းထားပေးခဲ့တယ်။ပိုးပိုးဟာထွေတာစုဆောင်တဲ့သူဖြစ်ပြီးတော့စီကံရှိသူဖြစ်၍
အသက်80ကျော်သည့်တိုင်သူစုဆောင်ထားတဲ့ပစ္စည်းများနဲ့မပိမပန်းစားသောက်နိုင်တယ်စောကိုလည်းကြောင်းထားပေးခဲ့တယ်အရက်ထဲမှာဖိုးဖိုးကငွေတိုးနဲ့ချီးတယ်ရွှေတဲ့ပစ္စည်းပါမှလက်ခံတယ်အဲ့ဒီရရှိတဲ့ငွေထဲမှာတရားလျင်၅ချက်နှုန်းဖြင့်ဖျားလှူတယ်အပေါင်းဆုံးပစ္စည်းများဖြစ်တဲ့ရွှေဆွဲကြိုးရွှေလက်စွပ်ရွှေလက်ပတ်ကြိုးများကိုဖိုးဖိုးသေးတဲ့အခါမှာစော်ရရှိလိုက်တယ်မသေးခင်ကတည်းကဖိုးဖိုးပစ္စည်းထုတ်ကိုအပ်တယ်ပဝန်းကျင်ကဖိုးဖိုးထံမှာအဲ့ဒီပစ္စည်းများရှိနေတာကိုသိမသိလားပစ္စည်းဆုံထားတဲ့သူကလွဲလို့ရှိရင်သိကုန်မသိကြဖိုးဖိုးကတိုးတိုးမှားတယ်ငါမြည်ဖိုးဖိုးပြောတာကိုတေချာနားထောင်တော့ဟုတ်ကဲ့ဖိုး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 သေသွားရင်မသေပါနဲ့ဖိုးဖိုးရာစောကမျက်ရည်လေးဝဲပြီးတော့ဖိုးအရဲ့လက်ကိုကျဉ်းနာစွာဆုပ်ကိုင်းရင်ပြောတယ်ဘယ်သေးခြင်းပါမလဲမြည်ရဲ့ဒါမှမွေးကလေးကတေဖို့မွေးလာကြတာကြီးပဲမဟုတ်လားဘိုးဘိုးဟာလူလောကမှာနှစ်ပေါင်း80ကျော်တောင်မှနေလာပြီဆိုတော့တေမယ်ဆိုရင်တေပြောပါလေကွယ်မသေးချင်သေးဘူးဆိုပြီးတွဲကပ်နေလို့ရတာမှမဟုတ်ပဲလေငါမြည်လေးကိုလောကအလယ်မှာတယောက်တည်းထားခဲ့ရမှာဘိုးဘိုးစိတ်မချဘူးအေးလေစိတ်မချဘူးဆိုပြီးခေါ်သွားလို့ဖြစ်တဲ့လမ်းမှာမဟုတ်တာဖိုးဖိုးကကွန်စားထား၍ရဲပြီးမဲနေတဲ့သွားများကိုဖော်ပြီးတော့ရင်းရင်းနဲ့ပြောတယ်။အင်းငါမြည်ရအခုဆိုလူပြောရေးတောင်ဖြစ်လာပြီ။ကိုတန်းကြီးတောင်မှရောက်နေပြီဆိုတော့ဖိုးဖိုးသိမ့်မစိုးရင်ပါဘူးလေ။ငါမြည်လဲမှာရုပ်ရည်လည်းရှိတယ်။လိမ္မာရေးကြလည်းရှိတယ်။ငငယ်ကလေးကဖိုးဖိုးဆုံးမတုံသင်ခဲ့တာကိုအမြဲမပြတ်ကြားနာနေရလို့ငါမြည်ဟာဟော့ဟော့ရံရံမရှိဘူး။အနေထိုင်အသွာလာစည်းကမ်းလည်းရှိတယ်။ပညာလည်းလူတော်တိုးရအောင်တတ်ထားပြီ။ဘိုးဘိုးမရှိတဲ့နောက်ပိုင်းပညာဆက်သင်ကျင်တပဆိုရင်ဟောဒီပစ္စည်းတွေထုခွဲပြီးသင်ပြီးတော့ဘိုးဘိုးမှသွားကျင်တာကရွှေငွေဆိုတာမတုံးတတ်ရင်ဘေးဖြစ်တတ်တယ်ကွ။မလို့အပယ်မကြွားနဲ့မတုံးမဖြုံးနဲ့ဝါကြွားတော့အနေရဖြစ်လာရော။သူများအထင်ကြီးစရာမလိုပါဘူးကွ။ကိုမှရှိတာကိုသိတာပဲမလို့အပဲဘတော်မှကို့အတွင်းပစ္စည်းကိုလူမြင်မခံနဲ့ကွယ်ဟုတ်ကဲ့ဘိုးဘိုးပြီးတော့ငါမြည်ဘဝမှာချမ်းချမ်းသာသာနေခြင်းအလုပ်ကြိုးစားကြလားယောက်ျားဆိုတာကျူးတုံကျူးမကျူးဘူးဆိုရင်ယောက်ျားကောင်ပီတာပြီချမ်းသာပြီကွာဟုတ်ကဲ့စော်နှောက်ထောင်နေပါတယ်ကျူးတုံကျူးဆိုတာဘာလို့ပြောရလဲဘိုးဘိုးအဲ့မကျူးရဘူးအစာမကျူးရအောင်အပျော်မကျူးရအောင်ဖိုးဖိုးဆိုရင်ဟိုးငယ်စဉ်ကလေးကအဲ့ဒီစကားသုံးခုအတိုင်းနေထိုင်ခဲ့ချိုးချံချွေတာခဲ့အတောက်စားအပျော်ပါမရှိတဲ့ယောက်ျားတယောက်ဟာဘတော်မှမစင်ရဲဘူးကွာမပြတ်စည်းဘူးကွာဟုတ်ကဲ့ဖိုးဖိုးနောက်တစ်ခုထပ်မှားကျင်တာကသူများသားမယားကိုဘတော်မှမပြစ်မှားနဲ့အိမ်အောင်ပြုတော့မယ်ဆိုရင်တသက်လုံးပေါင်းဖော်နိုင်မယ်မိန်းကလေးမျိုးကိုရွေးကြလားဟုတ်ကဲ့ဘိုးဘိုးအဲ့လိုပြောဆိုဆုံးပါပြီဘိုးဘိုးကသူစုဆောင်ထားတဲ့ရွှေတုတ်ကိုအိမ်ခမိုးဘွားကယူပြပြီငွေသား1000ကျော်ကိုလည်းပြတယ်သူတည်ဆုံးရင်မိဖြစ်သူကိုစောင့်ရှောက်ကြည့်ရှုပါရင်အိမ်ကိုနေ့စဉ်ဆုံးခံကြွတဲ့ဘုန်းတော်ကြီးကိုမှားသွားတယ်ဘုန်းတော်ကြီးနဲ့စောဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကတီကျွမ်းနေပြီဖြစ်၍မစိမ့်တော့ပါဘိုးဘိုးသေးဆုံးတဲ့အခါမှာစောတသိမ့်သိမ့်ခံစားရတယ်တယောက်တည်းမပျော်မွေ့တော့တာကြောင့်ဘုန်းကြီးကြောင့်မှပြောင်းနေတယ်ဘုန်းကြီးကလည်းဂယုစိုက်တယ်ကြောင်းဆက်တက်ရင်တစ်ဖက်ကကပ်ပြီးရလုံနေခဲ့တယ်ဘုန်းတော်ကြီးစိတ်ကက်ကိုးခွေတဲ့ဓာယိကာဓာယိကာမမျိုးစုံနဲ့လည်းတီကျွမ်းခင်မင်ခဲ့ရတယ်ဘသူလားလားစောကယူတည်တည်ဆက်ဆံပြီးလေးလေးစားစားကူညီတတ်တာကြောင့်ဘုန်းတော်ကြီးရဲ့အလူရှင်များဟာစောကိုချစ်ခင်ကြတယ်ပေးကမ်းကြတယ်ဒါကိုအချာကပ်ပီးယားနဲ့ဘုန်းကြီးเจ้าမှာငငယ်ကလေးကလာရောက်ခိုကက်နေခဲ့သူတချို့ကမကျေနပ်ကြနောက်မှရောက်လာပြီလူလေလုတ်တယ်လို့ထင်ကမခေါ်နိုင်မပြောနိုင်ပဲမုန်းတီနေကြတာကြောင့်စောနေရတာသိပ်မပြောသူ့အမေပြောရမှမနေရတော်ရမှနေရဆိုတဲ့စကားရှိတယ်မဟုတ်လားပညာရေးဆုံးခန့်မတိုင်သေးခင်တော့နေရပဲဦးမယ်
ဘာလို့လို့နေဆိုဘုန်းကြီးကျောင်းသားတစ်ပိုင်းဖြစ်နေဒီမှာတနေ့ဖြစ်ကနေပြီကိုရန်အောင်တာကြောင့်ဘုန်းတော်ကြီးကနိုင်တလုံးစူးချတယ်လို့ဘုန်းတော်ကြီးရဲ့ဓာယီကဓာယီကမများကလည်းစူးချကြတယ်မျက်ရည်အဝဲသားနဲ့ပစ္စည်းတို့များကိုပွေပိုက်ပြီးဝမ်းတာနေတဲ့စောကိုတခြားဘုန်းကြီးကျောင်းသားများကမျက်စောင်းထိုးကြတယ်မုံတီးတဲ့အပြစ်မှုများလုပ်ကြတယ်ဘုန်းတော်ကြီးတစ်ပါးကလွဲလို့ရှိရင်ဒီကျောင်းတော်ကြီးမှာစောကိုလက်ခံကျင်သူတဦးတယောက်မှမရှိပါတတော်80ဘွားတော်60ရှိပြီဖြစ်တဲ့ဘုန်းတော်ကြီးဟာကျမ်းမာရေးမကောင်းလားအချိန်မရွေးပြန်လုံတော်မူနာတာကြောင့်စောတယောက်စိတ်ပူနေမိတယ်ဘုန်းတော်ကြီးမရှိရင်တော့မိမိဒီကျောင်းမှာမနေတော့ဘူးလို့ဆုံးဖြတ်ထားတယ်တော့ခတ်ထားတဲ့မိမိရဲ့အိမ်ပေါက်ကလေးစီကိုပြန်နေတော့မယ်ရှေ့ရေးကိုစဉ်းစားပြီးတော့ရင်လေးမိတယ်ကျောင်းဆက်တက်လို့ဖြစ်ပါမလားစားရေးတောက်ရေးကရှိသေးတယ်ပူပူပေးခဲ့တဲ့ငွေထုတ်လေးကိုဖြီစားလို့ရှိရင်တဖြည်းဖြည်းကုံယုံတာရှိမယ်ကုံသွားရင်မိမိဘာနဲ့သွားစားမလဲလောကလဲမှာတကောင်ကျက်ဘဝနဲ့နေရရှာသူဖြစ်၍စောတယောက်ကိုဘဝရှေ့ရေးအတွက်ကိုရင်ပူနေရရှာတယ်ထင်ထားတဲ့အတိုင်းပဲဘုန်းတော်ကြီးဟာမမျောလင့်ပဲယောဂဝိဒနာတိတ်ပြင်းပြင်းထန်ထန်မဖြစ်လာပဲပြန်လုံတော်မူသွားခဲ့တယ်အဖိုးလေးတေတုံးကပူဆွေးခဲ့ရတဲ့စောဟာဘုန်းတော်ကြီးတေဆုံးတဲ့အခါမှာကိုစင်မျိုးသားချင်းအရင်ချာတူတည်ဆုံးတယ်လို့ခံစားရပါတယ်ငိုကြွေးရပါတယ်ငိုမှာဘောကွာတောင်ပြင်လွတ်တဲ့ခွေးဖြစ်နေပြီကိုဘုန်းတော်ကြီးမျက်နှာနဲ့ထောင်နေရကောင်အခုသူ့ကိုဘသူပဲဥစဉ်ကမှလက်ခံမှာမဟုတ်တော့ခွေးဖြစ်ပြီလေဟုတ်ပါမှန်ပါစောကခတ်ထန်နဲ့မျက်နှာနဲ့လှမ်းကြည့်ပြီဟဲ့ကောင်လေးနေစရာမရှိလို့မင်းတို့စီလာကတ်နေတယ်မှတ်သလားနာမအိမ်ရှိတယ်နားလေလားရှိလဲပြန်နေတော့ပြန်ပြီးတော့စောအန်ကိုကြိတ်မျက်တောင်မခက်ပဲကြည့်နေလိုက်တယ်ဘုန်းတော်ကြီးဇာပနာပြီးလို့ရှင်အိမ်ပြန်ဖို့ဆုံးဖြတ်ပြီးသားဖြစ်တယ်မောင်စောခမဓာယီကကြီးဦးမြတ်လာကခေါ်ခြင်းဖြစ်တယ်ဘုန်းတော်ကြီးကသူမရှိတော့ရင်မောင်စောကိုစောင့်ရှောက်လိုက်ပါလို့မှားသွားတယ်ကွယ်မောင်စောဘာမှအားမငယ်နဲ့ဘာဘာလို့ရှိတယ်ကြားလားဟုတ်ကဲ့ဝဲနေတဲ့မျက်ရည်ကအခုမှပြိုဆင်းပြီးပါဘော်ကနေရှော့ခနဲ့ကျသွားတယ်။အော်ဘုန်းတော်ကြီးဟာသွေးမတော်သားမဆက်နဲ့မိမိပေါ်တန်ရုံးစဉ်အတော်ကိုကြီးရှာပါလား။မိမိရဲ့နောင်ရည်အတွက်ဒုက္ခမရောက်လေအောင်ဆောင်ရွက်ပေးသွားခဲ့ကြအောင်သိရလေတဲ့ခါမှာဝမ်းသာဝမ်းနဲ့ဖြစ်ပြီးငုံမိပါတယ်။မောင်စောဘာဆက်လုပ်မယ်စိတ်ကူးထားလဲ။ကျွန်တော်ဒီကြောင်းမှာဆက်မနေတော့ဘူးပါပါကျွန်တော်အိမ်ကိုပြန်ပါပါ။အော်မောင်စိုးကအိမ်ရှိသလားကွယ်။ဟုတ်ကဲ့အဖိုးမတည်ခင်ကကျွန်တော်နဲ့နေခဲ့တဲ့အိမ်ကလေးပါ။တည်တည်လေးပါ။ဟုတ်ပြီပြန်နေတာတော့ဟုတ်ပြီ။မောင်စိုးတယောက်တည်းဘသူကချက်ပြုတ်ကျွေးမလဲ။ဘသူကရှာကျွေးမလဲ။ဟုတ်ပါတယ်ပါပါ။ကျွန်တော်လည်းအဲ့ဒါကိုစဉ်းစားမိပါတယ်။ကျွန်တော်အလွတ်လွတ်ချင်ပါတယ်။ဟုတ်ပြီကြိုက်တယ်ငါတူကငဲတာငဲတယ်ပြက်ပြက်တသားဆုံးဖြတ်ရဲတာကိုချီကျူးတယ်ဟိအလုတ်လုံမဲဆိုရင်တော့အဘငါတူကိုပို့ပြီးတော့အကူညီပေးနိုင်တယ်ကွာစောကဥမျက်လှကိုအာကိုတကြီးမောကြည့်နေဘဘရဲ့စေနာကတော့မင်းရွယ်ဟာကြောင်းနေရမယ့်ရွယ်ဆိုတော့ကြောင်းဆက်နေစေချင်တာပေါ့ကွာဒါပေမဲ့ဘဘကတယောက်တည်းသမားမဟုတ်ဘူးလေမိမရှိတယ်တာသမီးရှိတယ်တာသမီးရှိတယ်ဆိုတော့အိမ်ခေါ်ကြောင်းထားပြီးမှမကြိုက်ရင်ခတ်မယ်။ကြောင်းမနေဘူး။အလုတ်လုံမဲဆိုရင်တော့ပွေးရုံမှာတောက်တူမဲရအလုတ်တွေတပုံးကြီးရှိတယ်။ကြီးလာတော့လာကကောင်းကောင်းပေးမယ်ကွာ။အခုလောလောဆယ်တော့နေစရာပေးမယ်။ထမင်းကျွေးမယ်။မုံဘိုးပေးမယ်။စောတွေ့တွေ့ကလေးငေးရင်နဲ့စဉ်းစားတယ်။ဘာပဲဖြစ်ဖြစ်နေစဉ်ထမင်းစားဖို့တော့မပူရတော့။မုံဘိုးရတာကိုအဝတ်စားဝယ်ဝတ်နိုင်တယ်။အဖိုးပေးသွားတဲ့အမွေများကိုထိစရာမလိုတော့။အင်္ဂလိပ်ကလည်းအမွေဖြစ်ရှိနေသေးတယ်။ပွဲရုံမှာနေတော့အတွေ့အကြုံတစ်မျိုးရတာပေါ့လေ။စောအားချွေးမျိုးကိုပစိုးနဲ့တုပ်ပြစ်လိုက်တယ်။မနဲ့မုံမလင်းခင်မင်းမောနေပြီ။နေကိုကုံပိုးစရာရှိ၍နနက်လေးနိုင်လောက်ကလေးကကုံကားပေါ်ငပိငချောက်ပဇွန်ကြောင့်နဲ့အခြားကုံမျိုးစုံများကိုတင်နေကြခြင်းဖြစ်တယ်။ကုံပွဲရုံရောက်လာသည်မှာတလှပြည့်တော့မှဖြစ်တယ်။တနေ့မှအားရသည်မရှိသေး
မနေ့နေ့မထွက်ခင်ကညမိုးချုပ်တဲ့အထိထမင်းကိုပင်အလူရစားယူရတယ်။ဦးမြတ်လာသဘောကောင်းပဲမလဲ။သူ့ရဲ့ဇနီးဒေါ်အေးခင်မနမဲနဲ့တခြားစီဖြစ်နေတယ်။အလွန်ပူလောင်ပြီးတော့ခင်မင်မှုနေသူဖြစ်တယ်။အမြဲစိတ်တုံနေတတ်တယ်။မျက်ခုံးမှာအတွန့်ချိုးပြီးမျက်နှာကိုပုတ်သွထားတတ်တယ်။အလုသမားများကိုလည်းမျက်နှာရှစ်ခေါက်ချိုးနဲ့နိုင်ထက်စီနေဆက်ဆံတတ်တယ်။အလုကိုအဆက်မပြတ်ခိုင်းတတ်တယ်လား။ကျွေးရပေးရကမ်းရမှာအလွန်ကိုနှမျောတွန့်တို့တက်လေတယ်။ထမင်းကျွေးရင်ဆံကိုအညံဆုံးဆံနဲ့ကျွေးတတ်တယ်။ဟင်းဆိုရင်စီမထဲပါဤလောလို့ထင်ရပြီးစိတ်သားဆိုရင်အယိုးနဲ့အသားကိုဝဲချက်ပြီးအသီးနဲ့တခုခုနဲ့ရောတတ်တယ်။ကလပဲနဲ့ရောတတ်တယ်။ပဲနဲ့ငါအပေါ်စားငါချောင်းအပေါ်စားများကိုကြော်ပေးတတ်တယ်။တိတ်အချင်းရောက်တဲ့အဖွားကြီးကွာ။အပေါ်စားတွေကြီးပဲချက်ကျွေးတယ်။သူတို့ကြတော့စီဦးထောပဲစားပြီးတော့သူတို့ရှာကျွေးနေတဲ့ငါတို့ကြတော့မတတာဘူးဟာငါတို့ကသူတို့ရဲ့အလုပ်သမားပဲသူတို့စီကလာကလည်းယူတယ်ထမင်းစားတယ်ဒီလောက်ပဲစေနာရှိမပေါ့ဟာမှတ်ထားချမ်းသာတဲ့လူတချို့လက်ဖွာတဲ့လောက်ချမ်းသာတဲ့လူတော်တော်များများဟာကက်စီနေတယ်အဲ့လိုကက်စီနေလို့လဲချမ်းသာတာလက်ဖွာတဲ့သူတွေဟာနောက်ဆုံးကြတော့ပြန်မွေးတာပဲငါအလုပ်ရှင်မျိုးစုံနဲ့တွေ့ပြီပြီတို့အေးခင်လို့ကက်စီနေတဲ့လူတွေပဲရေရှည်ချမ်းသာတာကွာသူတို့ပြောသမျှကိုစောနားထောင်နေမိရဲ့ဟဲ့ကောင်စိုးပြားမင်းကရုပ်ကလေးရလဲချောပညာကလည်းရှိတဲ့ကောင်ပဲကွာတို့အေးခင်သမီးကိုရောင်းဖန်ပါလားဒါဆိုမင်းစင်းရဲတွင်းကလွတ်ကင်းပြီငါလူအာဗျာမလုပ်ပါနဲ့ကြားသွားလို့အလုပ်ထုတ်ပြစ်နေပါမယ်ကျွန်တော်ကကလေးပဲရှိပါသေးတယ်အိမ်တော်ရေးအချစ်ရေးတွေနားမလည်သေးပါဘူးဗျာဆိုအဲ့လိုပြောပြီးတော့ကိုလက်ကိုဆက်လုပ်တယ်မိမိတွက်ကတော့ဟင်းကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပဇဲရတာရှိဖို့ထက်ဘိုက်ဝါဖို့အတွက်အဓိကထားပြီးစားပြစ်လိုက်တဲ့အတွက်ဘာမှပြဿနာမရှိဒေါ်ဧခင်အပေါက်ဆိုးချောင်းသိတာကြောင့်သူခန်းသမျှတာဝန်ချေအောင်လုပ်ပြီးအလုပ်မရှိရင်အမြင်ကွဲရမှာစောက်တုပ်ဖတ်နေလိုက်တယ်လုံတဲ့ကြာလာနေမြပွဲရုံလုပ်ငန်းများကိုသိရှိနားလည်လာတယ်ပွဲရုံကိုလာသမျှကုန်ကားပိုင်ရှင်များဒရိုက်ဘာများစပယ်ယာများနဲ့ခင်မင်းရင်းနှီးနေပြီဘသူပါခိုင်းခိုင်းမျက်နှာတစ်ချက်မပြတ်ပဲခက်ပေါ်ပေါ်နဲ့ဟိုဟာပြေးဝဲပေးဒီဟာပြေးယူပေးလှုပ်တက်တာကြောင့်စိုးကိုအလုံးကခင်ကြတယ်ပေးကန်းကြတယ်ညာတော်အဖြစ်ကားပိုင်ရှင်များကိုယ်တိုင်ပါလာလို့ရှင်စိုးပူပွားတယ်မုံမုံမြများရတယ်ဦးမြတ်လာရဲ့ပွဲရုံမှာနေကကုန်ကားများစွာလာရောက်ကုန်တင်ရင်တဲခိုကြတယ်ပွဲရုံကလေးရမှာကုန်ကားနဲ့လာသူများနေမကုန်တဲ့များတဲခိုနိုင်ဖို့အခန်းလို့တစ်ခုလုပ်ပေးထားတယ်။အဲ့ဒီနေရာမှာစောကတရဝန်လေးလုပ်ရတယ်။ဒါကြောင့်ပင်ပန်းပင်မဲ့လဲအိတ်စရာနေရာစားစရာထမင်းနဲ့ဝတ်စရာအဝတ်ရှိနေရတဲ့အပြင်နေပေါင်းစုံကလုပ်ငန်းရှင်အသီးသီးနဲ့တွေ့ကြုံဆက်ဆံခင်မင်နေရတာကြောင့်အတွေ့အကြုံအများကြီးရှိနေတယ်။တိုးတက်မှုအများကြီးရှိနေတယ်။ဒေါ်အေးခင်ကိုမနေ့သက်ပင်မဲ့လဲသဘောကောင်းတဲ့ဦးမြတ်လာရဲ့မျက်နှာကြောင့်လည်းကောင်းကိုဘွားအတွက်အစဉ်ပြေနေရွေးလည်းကောင်းစောကပွဲရုံမှာတနှစ်နီးပါးကြာမြင့်ခဲ့တယ်မိစုံဖားစုံနဲ့နေရသူများအဖို့စောအရွယ်ဟာခလေးတတာရှိပါသေးတယ်ပညာသင်ကောင်းစေမိဘပတ်စံလက်ဖြန့်သုံးဆွဲရမယ့်အရွယ်သူ့ဗမဲမိမရှိဖားမရှိနဲ့ကိုဘွားကိုကြောက်နေရတဲ့စောဘွားအတွက်တော့ဘွားကြောင်းတည်တင်းတလောက်တည်နေပြီလူတွေကြောင်းကိုတည်တင်းတလောက်တည်နေပြီပေါင်းတင်တတ်နေပြီငွေလဲရှာတတ်နေပြီစူးစောင်းတတ်နေပြီမောင်စောတို့အုံးမောင်တို့လှမြင့်တို့ခမရပါပါမနှက်ပြန်အလုံးအိမ်လာကြအောင်ဟိတ်ချန်ရှင်းခန်းကျင်လို့ဟုတ်ကဲ့ခမရမင်းတို့ကိုလောကဘေးမှာပါအိုးတော်ဘာဘေးစရာလို့လဲအိမ်ကအလုသမားပဲဟာရှင်းဟာလေတိတ်စည်းကမ်းဖြတ်တယ်ဦးမြလာပြောတဲ့စကားကိုဖြတ်၍ဒေါ်အေးခင်ကဝင်ပြောလိုက်ခြင်းဖြစ်တယ်ကိုအုံးမောင်ကတော်အိခင်ကိုမယုံမသိသလိုမျက်နာနဲ့တစ်ချက်လှမ်းကြည့်တယ်။ကိုအုံးမောင်နဲ့ကိုလာမြင့်တို့ကဦးမြတ်လာကိုယူတည်သလောက်တော်အိခင်ကိုမုန်းနေကြသူများ၊ကွဲရမှာတော်အိခင်မကောင်းချောင်းကိုပြောနေကြသူများ။ဘာပြောပြောပွဲရုံပိတ်တဲ့နေ့မှာချန်ရှင်းဖို့ဦးမြတ်လာရဲ့အိမ်ကိုကုန်ကားနဲ့ခေါ်ခဲ့တယ်။ဟာချဲကြီးရကျဲကြီးနော်တိုက်ကလည်းလှလိုက်တာ။စောကအခုမှရောက်ဘူးလားကြောင့်လှပါတဲ့တိုက်ကလေးကိုတန်တော်ကြည့်ပြီးပြောတယ်။ဒါငါတို့လောက်အားကတွေနဲ့စောက်ထားတဲ့တိုက်ပဲ
တကယ်ဆိုငါတို့လည်းအမွေဆိုင်တယ်ပေးပါလိမ့်မယ်မင်းကိုအမွေဒေါ်ဧခင်ကလေမင်းကိုငရုတ်ကြည့်ပွဲပဲပေးလိမ့်မယ်ကိုအုံမောင်စကားကိုကိုလှမြင်ကနောက်လိုက်ချင်းဖြစ်တယ်စောကအလေကောင်ကနေပြုံးနေမိတယ်စောဗျာကောင်မလေးကိုတွေ့ရင်ဖန်ပေးတော့အာဗျာမလုပ်ပါနဲ့ကျွန်တော်ကျေးဇူးမကန့်တတ်ပါဘူးအမလေးကွာမင်းကလည်းအရေးတဲ့သစ္စာရှိနေသေးတယ်ကောင်မလေးကတအားချောတာတော်ပါဗျာစောတို့ကိုအိမ်ထဲကိုပေးမဝင်ပါခြံထဲမှာပင်ဦးမြလာကဆင်းတွေ့တယ်ခြံကြီးရဲ့နောက်ဖက်မှာရှင်းရချင်းဖြစ်တယ်ကိုလှမြင့်ပြောတဲ့တထေသမီးကိုမတွေ့ရသေးခင်မွေးတကောင်တွေ့ရတာကြောင့်ထွက်ပြေးကြရတယ်နေခင်ဘက်12နာရီမှာမိဘကြောင့်တဲ့ကိုခေါ်ပြီးထမင်းကျွေးတယ်။ထုံးစံအတိုင်းငပိကောင်ကျော်နဲ့ချင်းရင်ဟင်းချံပြန်ရှင်းပြီးတော့ညနေ9နာရီခွဲမှာလက်ဖက်တစ်ခွဲစီတိုက်တယ်။ပြီးနောက်ချံတစ်ခါပြန်ရှင်းတယ်။ညနေ9နာရီခွဲမှာအလုတ်သိမ်းပြီးလောက်ကပေးတယ်။တယောက်30ရတယ်။ပွဲယုံပြန်မဲ့စောကိုဦးမြလာကကားဖြင့်လိုက်ပို့တယ်။ကားလလကိုပေးစီရပါမလားဆိုပြီးတော့ဒေါ်အေးခင်ကဘတ်စကားနဲ့ပြန်ခိုင်းတယ်။စောကလည်းဘတ်စကားနဲ့ပြန်มาဖြစ်ကြောင်းပြောတယ်။သူ့မိတမင်လိုက်ပို့တာမှမဟုတ်ပဲမအေးရ။တမီးကိုသွားကြွရင်းနဲ့ပွဲရုံကိုဝဲကြည့်ရင်ပို့တာပါ။ဒေါ်အေးခင်ခါထောက်ရင်ညနာ၈ခေါက်ချိုးနဲ့ကြံရင်ခဲ့တယ်။ကိုလာမြင့်ပြောတယ်တထေးသမီးကိုကက်၍လွဲသွားတာကြောင့်မမြင်ဘူးလိုက်ပါ။နောက်တနေ့မနေ့ကိုလာမြင့်တို့ရောက်လာတာနဲ့ပြုံးစစ်စစ်ညနာနဲ့စားကြနောက်ကြတယ်။တထေးသမတ်လေးအာဗျာမလုပ်ကြပါနဲ့ဗျာကြားသွားရင်မောင်းထုတ်ခံရပါအောင်မေမဟုတ်မှလွဲရောကွာမင်းတော့ကြီးပေါင်းမထင်နဲ့စဉ်းစားကြည့်လေကွာငါတို့တွေဥမျက်လာတို့စီမှာအလုပ်ဝင်တာမင်းတသက်မကတော့ဆိုလေအနည်း20နီးပါးတော့ရှိတော့မယ်ဒါပေမဲ့သူတို့ရဲ့ဇင်ခံကားပေါ်တင်မခိုးပါဘူးဗျာဒီလိုဖြစ်ပါလိမ့်မယ်ဗျာကျွန်တော်ဟာသူတောင်းယူထားတဲ့ကလေးတယောက်ဖြစ်လို့ကြည့်ဆိုင်တာဖြစ်ပါလိမ့်မယ်ဖုန်းတော်ကြီးကဘာဘာဦးမြတ်လာစီမှာကျွန်တော်ကိုအသေးချာအပ်သွားတာလေဘလောက်အပ်ပါကွာသူစေနာမရှိရင်ဘာတတ်နိုင်မလဲအဲ့ချင်းဦးမြတ်လာတို့အိမ်ကမှန်ကားလေးပွဲယုံရှိကိုထိုးရက်လာပြီးတော့ဒေါ်အေးခင်ကအဖြစ်ရှားတဲ့မျက်လုံးအစုံနဲ့ပွဲယုံတစ်ခုလုံးကိုကြည့်တယ်ကောင်လေးတွေမနက်ကရှမ်းပြည်ကရောက်လာတဲ့လက်ဖက်ချောင်းအိတ်တွေရောနောက်ဘက်ယုံထဲမှာပို့ထားပါတယ်ဘယ်နဲ့အိတ်လဲအိတ်30ပါရှမ်းပြည်ပို့မဲ့ပစ္စည်းတွေရောအစင်းသင်းဖြစ်ပြီလားဖြစ်ပါပြီငါစောခမနေ့ဘယ်နှခါပြောရမလဲဖုန်တွေတုတ်ပါအမိုက်တစားမှမရှိပါစေနဲ့လို့စောတို့အားလုံးသိတယ်ဒီမိမကြီးတမင်အပြစ်မရှိအပြစ်ရှာပြီးပြောနေခြင်းဖြစ်တယ်မနေ့မိုးမလင်းငင်ကလေးကစောအားလုံးပြီးပြီအမိုက်စားဆို၍စက်တုံခုံ၄၅ခု၄တိုက်ပြီးလွင့်လာပုံရတယ်ပွဲယုံဆိုတော့လေဒီလောက်တော့ပွားလိမ့်မယ်အခြားပွဲယုံတွေဆိုလို့ရှိရင်ပွားရှုပ်နေလေဒီမိမကြီးအလုံးမရှိအလုံးရှာခိုင်းလို့လာကြောင့်စောအားလုံးကိုတင်ကျုံလှထားစမြဲတွားဖះညောင်ရိုးတွေချအကုန်ဆေးပြီးရင်ပန်းသွားဝယ်ပြီးတော့ကတ်ဦးမြလာအရေးပေးတာကြောင့်ဒေါ်အေးခင်ကပို့နှိမ့်နေစောကဖះပန်းလဲရင်ကိုလားမြင့်ကိုခတ်တူပြောတယ်ခမရတို့ကအဖိုးကြီးသဘောကောင်းတာကမြင်တာအဖိုးကြီးအနိုင်ကျင့်တာကြတော့မပြောအဲ့ဒီအဖွားကြီးရင်ကွဲသွားအောင်သူ့သမီးလေးကိုခိုးပြစ်ကွာတခါတည်းမင်းကိုထန်ရှိခိုးလိုက်မယ်ဟာဗျာမလုံရဲပါဘူးဗျာမင်းဖုတ်ပဲဖုတ်ချင်လဲဖုတ်ပါစီတော့ဗျာကျွန်တော်ပြစ်လဲမဖြစ်ပါဘူးစင်လဲမစင်စားရဲသေးပါဘူးတကယ်လို့အိမ်တော်ကြီးနဲ့ပတ်သက်ပြီးစဉ်းစားခဲ့ရင်လဲဘယ်တော့မှမိမထမိန်သားခိုးစားမယ်လူစားမျိုးမဟုတ်ပါဘူးချမ်းသာတဲ့မိမကိုယူရင်လဲကိုမပြည့်စုံမှယူမှာပစ္စည်းမဲ့လို့ယူတယ်လို့တသက်လုံးအဆွဆွဲခံနေရရင်ခတ်မယ်အိမ်အောင်ပြုတ်ရမယ်ဆိုရင်တကယ်ချစ်မဲ့တသက်လုံးချစ်သွားနိုင်မယ်မိန်းကလေးမျိုးမှယူမှာဗျအောင်မလေးဗျနင့်ဘကြီးကပိုတက်တယ်ဆိုတဲ့အတိုင်းပါပဲလားမင်းပုံကြည့်ရတာကလေးတသာပြောလိုက်တဲ့စကားပါးစပ်နဲ့မဆက်ပါဘူးအိမ်အောင်ရေးတွေအချစ်ရေးတွေနားမလဲလို့မစင်စားသေးဘူးလို့သာတော်တော်တာပေါ့ကွာအုံမောင်ကအဲ့လိုပြောတယ်လို့လှမြင့်ကလည်းဒီငချွတ်ကကြည့်တော့တာလက်တော့လောက်ရှိရနော်စာတိုက်ဖက်တဲ့ကောင်းဆိုတော့ငါတို့ထက်အသိဉာဏ်ပိုရှိရနော်
ခင်ဗျားတို့မှာတခြားပြောကြစကားမရှိဘူးနော်အလကားနေကျွန်တော်ပဲကြည့်ပြီးပြောနေကြတာပဲချစ်လို့ပေါ့ကွာမင်းကိုချစ်လို့ပေါ့ဆိုင်ရှိကနေကာဟွန်တန်းကြောင့်အုံမောင်တို့နေရာကိုပြေးကြည့်ကြတယ်စောကပန်းအိုးများဆက်ပြီးလဲနေတယ်ဟောပြောရင်ဆိုရင်တေခဲဦးမယ်ကွာစောမင်းကောင်မလေးဆိုင်ရှိမှာရောက်နေပြီလာကြည့်လာကြည့်ဘာရဲ့ကြောင်မသိစောရင်ထဲမှာတင်းကြက်ကြက်နဲ့ပူခနဲဖြစ်သွားတယ်လာလေကွာဘလောက်ချောလဲလာကြည့်စမ်းပါဟာနေစမ်းပါဗျာစောကြည့်ကြပါလေတို့ဝိမဲထားရွေကြည့်လို့ရှင်ကိုအောင်မောင်တို့ကတစ်စက်ကိုတအိတ်လို့ပြောကြအောင်ပဲဟဲ့ငစောဒေါ်ခင်ရဲ့အတန်းကြီးကစူးစူးရှရှဒေါ်သားနဲ့អော်တယ်ခမလာစမ်းမမြန်အဖွားကြီးဘာပွိုင်းအောင်မလဲမသိဘူးကောင်မလေးရောက်နေအချိန်ကြီးကွာစောတော့ရှက်မှာပဲထွက်ပြေးသွားတယ်စောနောက်ကိုမရောမလဲလိုက်လာရင်လှမြင့်ကပြောတယ်ဟိုမှာကြည်စမ်းကားတစ်စီးလုံးရှုံနေပေးကုန်ပြီလူလဲရှုံနေကိုကြပြီနေတော့ဒီမှာနေစရာပေးထားတာစိတ်နဲ့နေဖို့မဟုတ်ဘူးငစောအမြင်မတော်လောက်ပါလားပြောမှလောက်ပါလားဟမ်ဆန်ရှင်းမှာဒီလောက်ထိဘွက်ပေါက်နေတာနင်းမမြင်ဘူးလားသွားရေခတ်ပြီးတော့ပြည့်ကိုဆေးကြောပေးလိုက်ခမဟဲ့နင်းနားလေးနေလားဟိုမှာငါသမီးချက်တော့တွေထမိန်တွေရောရှုံတွေပေးကုန်ပြီသွားရေတပုံးဆွဲပြီးတော့ဆေးပေးပြီးရင်ကားကရှုံတွေဆေးပြစ်အင်းရှိကဘွက်တွေလဲအကုန်မြေဖို့ဟုတ်ကဲ့စောကတိုင်းနောက်ဘက်ကိုလှည့်ပြေးသွားတယ်ပြေကမျိုးလုံးအဝိုင်းသားလေးနဲ့နောက်ဘက်ကိုလှည့်ပြေးသွားတဲ့စောကိုတန်တော်ကြည့်နေတယ်ပြေဒီပွဲရုံကိုအကြောင်းတူမရှိပဲမလားဒါကြောင့်ပွဲရုံမှာစောဆိုတဲ့ကောင်းလေးချောချောတယောက်ရောက်နေတာကိုကြားတာကြားဘူးတယ်မမြင်ဘူးပါမနေ့ကအိမ်ကိုလာအမှိုက်ရှင်းကြတယ်လို့ထမင်းချက်များပြောတဲ့ကြားတယ်လို့စောဆိုတဲ့ကောင်းလေးဟာမျက်ခုံးထွတ်ထွတ်မြတ်တောင်ထူထူအသားဖြူဖြူနဲ့အလွန်ချစ်စရာကောင်းကြောင်းပြောနေတဲ့ကြားရတယ်။ပြည့်ရတနေ့ကုန်အမျိုးအိမ်သွားနေရကြောင့်စောဆိုတဲ့ကောင်းလေးကိုမတွေ့လိုက်ရ။ငယ်သူတို့တဘာဝစောဆိုတဲ့ကောင်းလေးဘလောက်ချောတာကိုမြင်ဘူးကျင်တယ်။နောက်တစ်ခုဦးမြလာနဲ့ဒေါ်အေးခင်တို့မှအလွန်တရာလှပတဲ့ပြည့်ဆိုတဲ့မိမလာလေးတယောက်ရှိတာကိုအလုတ်သမားလူသစ်ကောင်းလေးမြင်စေခြင်း၍တမင်အကြောင်းမရှိအကြောင်းရှာကပွဲရုံကိုလိုက်လာခြင်းဖြစ်တယ်။ပွဲရုံရောက်တော့ပြဿနာဖြစ်ပြီးစောဆိုတဲ့ကောင်လေးကိုမိခင်ကညီတွန်တောက်တီးတော်တယ်စောပြေးထွက်လာပြီးမိခင်ပြောသမျှကိုခေါင်းတညင်ငိမ့်နဲ့တရုတ်တသေးနားထောင်ရင်းနဲ့ဆန်ရှိမှရှိတယ်ကားဖြူဖြူလေးရထားရာကိုလှမ်းကြည့်တယ်လို့ပြည့်ရဲ့ရှုံစင်နေတဲ့ထမိန်အနားနဲ့တောက်ဖနဲ့တို့ကိုလှမ်းကြည့်ကအနောက်ဘက်ကိုပြန်ဝင်ပြေးသွားတယ်ကောင်လေးရဲ့မျက်နှာကိုမသိမသာလှမ်းကြည့်နေတဲ့ပြည့်ရအံ့ဩသွားတယ်ထမင်းချက်တွေစောရဲ့ရုပ်ရည်ကိုတန်တော်ပြောစဉ်ကပို့လိုက်တာလို့ထင်ခဲ့တယ်။အခုတော့ဟုတ်ပါရဲ့။ဖြူဖွေးတဲ့အသားပစုံရဲရဲမျက်ခုံးမျက်တောင်ထူထူအယောင်တောက်ပါတဲ့ညဝန်းကြဲကြဲနဲ့နာတယ်ပေါ့ပေါ့နှကမ်းမထူမပါနဲ့တကယ့်ကိုလူကြောတယောက်ပါပဲ။သူ့ကိုယ်ဘောကဝတ်စားများမှာဟောင်းနေပြီဖြစ်ပေမဲ့လည်းမညစ်ပါပါ။တတရရဲ့ရှော့ဖွတ်ထားတယ်။လုံကြီးကိုဒူးစစ်ကအထစ်ကိုခတ်တူတူဝတ်ထားပြီးခုံဖက်နဲ့စီးထားတယ်ဒီကောင်လေးကိုသာဝကောင်ဆားလာတွေဝပေးလိုက်လို့ရှိရင်တအားကိုချောပြီးမင်းသားပေါက်စားလေးလိုတာတနနာဖြစ်သွားမယ်ထင်တယ်ဟောရေပုံဆွဲပြီးတော့ပြန်ထွက်လာပြီဟိုအမဟိုပေနေတဲ့ရှုံတွေဆေးရအောင်နော်ရေတည်တည်ပြောပြီးတော့ရေခွက်နဲ့ပြည့်ရဲ့ခြေသလုံးဖြူဖြူကိုရေလောင်းပေးပါတော့တယ်အိုးရေခွက်ပဲပေးပါပြည့်ပါသားပြည့်စေးပါမယ်ဟုတ်ကဲ့ခင်ဗျစောကရေသေးစွာပြောပြီးရေခွက်နဲ့ရေပုံးကိုလှမ်းပေးကနောက်ဘက်ကိုဆုတ်ပြီးခက်ရိုးရိုးရက်နေတယ်။ပြည့်ရရှွန့်စင်အောင်ဆေးကြောပြီးနောက်မှာသွားဖြူဖြူလေးများဖော်ကရင်းနဲ့ကျေးဇူးပဲနော်။သမီးဖြစ်သူကိုတစ်ချိန်လုံးကြည့်နေတဲ့ဒေါ်အိခင်ကမျက်မှောင်ကျုပ်လျက်ပြည့်လာစမ်း။ပြည့်ကရုပ်ရှင်မင်းသမီးတယောက်လိုရှောက်လန်းရင်းနဲ့မိခင်ထံကိုသွားတယ်။စောရဲ့မျက်လုံးထဲမှာကြွေသားအယုတ်ကလေးလိုနုနယ်လှပတဲ့ပြည့်စုံသူရဲ့အပြုံးတစ်ချက်ဟာလက်ခနဲ့ထင်းခနဲ့ဖြစ်သွားတယ်။ရင်ထဲမှာလည်းတမျိုးဖြစ်သွားတယ်။ကိုအုံးမောင်တို့ပြောတယ်လို့ပင်ပြည့်ဟာတကယ်ကိုချောလာပါတယ်။မိန်းကလေးတယောက်ကိုစပြီးစိတ်ဝင်စားမိခြင်းလိလသုံးသပ်မိခြင်းဟာဒီတစ်ခါသာရှိပါသေးတယ်။အထူးသဖြင့်ပြည့်ကိုတေချာကြည့်မိခြင်းမှာလည်းကိုအုံးမောင်တို့စထားနောက်ထားခြင်းကြလကောင်းအလွန်ချောတဲ့ဆိုရွေလကောင်း
လေးလာတဲ့အနေနဲ့ကြည့်မိခြင်းဖြစ်တယ်။ကြည့်မိပြန်တော့ဝေဒနာလေးတစ်ခုဖြစ်ရတယ်။ကြည့်ရဲ့အယောင်လက်တယ်မျက်လုံးကလေးများကမိမိကိုခင်မင်းသလိုဖော်ရွယ်သလိုကြည့်နေတယ်။မျက်နှာလေးမှာပြုံးရွှင်နေပြီ။အတန်ကလေးမှာကြည်လင်ချိုသားလို့နေတယ်။ဘာကျေးဇူးတင်ပါလဲပြောစရာလိုလဲ။ကို့အိမ်ကခိုင်းတဲ့အကောင်များညီကတရူတသေးဆက်ဆက်နေရတယ်လို့နေစမ်းမအောင်ဆိုင်ကိုဘာကိစ္စလိုက်လာလဲ။ဝဲစရာတစ်ခုတွေ့ထားလို့ငွေတထောင်လောက်ပေးစမ်းပါ။နော်မမေနော်။ပြေးရမိခင်ကိုချက်ချက်ပြပြလေးပြောတယ်။တထောင်တောင်ဘာဝင်မှာမို့လို့လေဟိုတန်းနေရလဲတထောင်ပေးထားတာပဲနိုင်ငံခြားလာတဲ့ပတ်စံကြီးတစ်ခုအရမ်းလှတာပဲမေရဲ့အဖြေအောင်ဆွတ်ဆွတ်ကလေးအဲ့ဒါဝယ်ခြင်းလို့မပေးခြင်းလို့ပြောနေရမဟုတ်ဘူးဒီမှာပြစ်ပြစ်မှာဝယ်ပြီးသားလက်ကန်အိတ်တွေဗီဒီယိုနဲ့တစ်လုံးလောက်ရှိတယ်ဘာလုံးမှာလဲရုပ်ရှင်မင်းသမီးတွေသာပတ်စံအိတ်တစ်လုံးပြီးတစ်လုံးဝယ်တာတမီးလက်တနေ့မင်းသမီးမဖြစ်ဘူးပြောနိုင်မလားစတဲ့ခါကြတော့ဝယ်စရာမလိုတော့ဘူးလောက်ပါမေးရယ်နော်ပြီးနော်ကဲယူသွားယူသွားဒီလာထဲမှာပြည့်သုံးတဲ့ပတ်စံတော်တော်များနေပြီနော်နောက်တစ်ခါလာတောင်းရင်မပေးတော့ဘူးပြည့်ရမိခင်ကိုမျက်လုံးကလေးကလေးကလေးနဲ့ရှာထုတ်ပြတယ်ပြည့်ရလှူရှားမှုများကိုစောရောကိုအုံမောင်တို့တွေပါပါဇာဟောင်းလောင်းနဲ့ငေးချင်နေမိကြတယ်ဟုတ်ကောင်တွေဘာငင်းနေရလဲကိုလောက်ကိုလှူဆန်းဒေါ်ဧခင်ရဲ့အော်တန်းကြောင့်အားလုံးကြောက်ရွံ့တွေမှပြန်ပြီးတော့အသက်ဝင်လာကြတယ်။စောကပေါက်တူးယူပြီးပွဲရုံနောက်ဖက်မြေကြီးများကိုတန်ဖုံးဖြင့်တဲကဆိုင်ရှိကပွဲအိမ်များကိုဖို့တယ်။အိမ်နောက်ဘက်ကနေပြန်ထွက်လာတဲ့အခါမှာပြည့်ရဲ့ကားလည်းမရှိတော့စောရဲ့ရင်မှာတမျိုးကြီးဖြစ်နေတယ်။ပြည့်ကိုမတွေ့ရခင်ကအဲ့ဒီတမျိုးဆိုတဲ့ဝေဒနာမျိုးရင်မှာမခံစားရ။အခုတော့ကောင်မလေးကပြန်ကနေမင်းကိုမျက်လုံးလေးကလေးကလေးနဲ့ရှာသွားသေးတယ်ကွာသိလားတော်ပါဗျာအဖွားရသူ့သမီးဒီဆိုင်ကိုလာတာမကြိုက်လို့မျက်နှာရှစ်ခေါက်ကျော်လှုပ်ထားတာရောကျွန်တော်လည်းသူ့သမီးရှေ့မှာနှိမ်လိုက်တာစောကဝမ်းနေတယ်လို့လေးပြောတယ်အဖွားကြီးဘာဖြစ်နေနေသူ့သမီးကမင်းကိုကြည့်ဖို့မယိုးဘူးမင်းကလေးတွေများယောက်ျားလေးချောချောမြင်တနာကျင်တာအရင်ပဲမတော်များပွဲရုံမှာလှုပ်လာတာကြားလာပြီဒီကောင်မလေးခဏခဏလာနေရပဲတခါမှကျေးဇူးတင်ပါလေလို့လည်းမပြောဘူးမျက်လုံးချင်းစွန်အောင်လည်းမကြည့်ဘူးခင်ဗုံလည်းမပြောက်ဘူးဗျာစောမင်းဘွားတော့လေတကယ်ကိုအပြောင်းလဲတွေနဲ့ကြုံအောင်မသေးကြတယ်သီလားတော်ပါပြီဗျာအိမ်မထဲတော်မှမမှတ်မပါဘူးကောင်မလေးချောတော့ချောတယ်မို့လားစောကပြောနေတယ်အမေရုပ်ကပြုံးစည်းစည်းနဲ့ဘယ်နဲ့လဲစိတ်တော့ဝင်စားတယ်မဟုတ်လားဟဲ့ဟိုကောင်တွေမရောက်နေကြပြီလေဟိုမှာကားဝင်လာပြီလေအဖေတို့ရဲ့အရှိကိုကြွားခဲ့ကြပါအောင်သုံးယောက်လုံးကုန်ထမ်းဖို့အပြေလွှားထွက်ခဲ့ရတယ်ဝေဒနာကိုမတိမသားနဲ့ခံစားနေရတယ်ခါတိုင်းလမ်းမဘော်ကိုကိစ္စမရှိဘဲမချစ်တတ်တဲ့စောတယောက်ဟွန်းတန်ကြားတိုင်းလှမ်းကြည့်တတ်တာကယောဂတစ်ခုဖြစ်နေပြီဟဲ့ငါစောအခုတလောအလုတ်ထဲစိတ်ဝင်စားဦးနော်လမ်းမကြီးကိုပဲမျက်လုံးရှောင်နေဘယ်လိုဖြစ်နေလဲစိတ်မစိုးပါမိမိကိုယ်တိုင်အဖြစ်လုံးမိသူကိုလှုပ်ရှင်ကျင်းတဲ့အောင်ကိုယ်စိတ်ကိုထိမ့်ပါလေတပတ်လောက်ကြာတော့လှုပ်ရှားနေတဲ့စိတ်ကလေးပြန်ငြိမ်သက်သွားပါလေတကယ်တော့မိမိအယူထားခြင်းပါအဝင်မြင့်ခြင်းပါမြောက်ဘေးသူတွေရှိလို့လကောက်ပြည့်ကိုညလဲရတာကြောင့်လကောက်စိတ်ကူးရင်သွားမိပါလေပြည့်လို့မိန်းကလေးကမိမိလိုကောင်ကိုစိုက်မနဲ့လားပြည့်ဆိုတဲ့မိန်းမလားကိုမေးပြောင်းနိုင်ဖို့တော့စူးစမ်းယူရတယ်ပုံမှန်ပြန်ဖြစ်သွားလေမှအလုတ်ထဲကိုပြန်ပြီးတော့စိတ်ဝင်စားလာတော့တယ်။ရှမ်းပြည်တက်မဲ့ကားပေါ်စောတို့သုံးယောက်တဆင်းစီတဆင်းစီကုန်တင်နေကြတယ်။ယခုတခါကားပိုင်ရှင်ဥတင်ခိုင်ပါလိုက်လာတာကြောင့်စောကမုံမိုးကောင်းကောင်းရတယ်။ဥတင်ခိုင်ရဲ့အဝတ်အစားတွေရှော့ဖို့မိဘူးတိုက်ပေးရတယ်။အဲ့ခါနီးအိယာချင်းတော်ထောင်ပေးတယ်။မနဲ့ဖက်အိယာသိမ်းပေးတယ်။မင်းရှိနေလို့ငါဒီမှာအိတ်ဖြစ်တာကွာ။အရင်ကဆိုငါဟိုတယ်မှာပဲတဲတာ။ဥတင်ခိုင်ဟာသုံးလေးလတခါရန်ကုန်ကိုလိုက်လာတတ်တယ်။ပစံချမ်းသာသူဖြစ်၍ဘောကြော့နေဘောကြော့စားသူ။အလုတ်ကိုခါချုံမလို့ရပါမယ်လဲ။ငွေကိုရေလိုသုံးနိုင်သူတွေ။ဥတင်ခိုင်မှာအဝေးပြေကုန်ကားနှစ်စီးလူစီးကားနှစ်စီးနဲ့ဂျေကားစီးရှိတယ်လို့သိရတယ်။ကားဟွန်းတန်တဲ့သူဥတင်ခိုင်ရဲ့ကုန်ကားရဲ့ဘေးကိုအဖြစ်အောင်
ကားနှစ်လားလေးတစ်စီးထိုးရလာတယ်။ဟောသမီးပြည့်ဦးတင်ခိုင်ကပြည့်ကိုမင်းငောပြီးတော့ဝမ်းသာအားရနှုတ်ဆက်တယ်။အင်္ဂယ်ခိုင်ကအိမ်ဝင်တော်မလာဘူး။အေးကွာမအားလို့သမီးဟာငါသမီးတော်မှမတွေ့ရတဲ့၄၅၆နှစ်အတွင်းအတော့ကိုထွားလာတာပဲ။ဟုတ်တယ်။အဲ့လိုထွားလာလို့ကိုလေဆွဲတာတွေမတော်တော့လို့အခုအင်္ဂယ်စီလာမာတာ။ဟုတ်လား။ဘာပုံစံဘာအောင်လဲပြောလိုက်အဲ့ဒီအထုပ်ထဲမှာပုံစံရောခြိဖို့ရောထိုးကရောထည့်ပေးထားတယ်ဟုတ်ပြီဟုတ်ပြီစကားပြောနေနေပြေကမျက်လုံးလက်လက်ကလေးနဲ့လှမ်းကြည့်တယ်စောကလည်းစမ်းအိတ်ထမ်းရင်နဲ့ခိုးကြည့်မျက်လုံးချင်းစုံသွားတယ်စောပပပောင်းလေးရဲသွားတယ်အပေါ်ပိုင်းကိုဗလာအောက်ပိုင်းဘောင်းဘီပေါ်မှာလုံကြီးကိုထပ်ပိုင်းချိုးပြီးတော့ထပ်ဝတ်ထားတယ်ဖြူဖွေးတဲ့အသားဖွင့်ထွားတဲ့ကိုကာရနဲ့စောရဲ့မျက်နှာလေးကနုငယ်လန်းဆန်းနေတယ်။ရုပ်ချောချောငငယ်ရွယ်နဲ့ဒီကောင်လေးဒီလူကိုလှုပ်နေရတာတနာစရာပဲ။ဖဖြစ်စီသွားလိုက်အောင်မအင်ကဲ။အေးအေးအေး။ပြည်ဟာပွဲရုံထဲမှာငွေတွေအထက်လိုက်ရေးတွက်နေတဲ့ဖခင်ဖြစ်သူထံကိုပြေးဝင်သွားတယ်။ငကောကသဘောကောင်းလာတယ်။ဦးမြလာကတမီးကိုမြင်တဲ့အခါမှာပြုံးချိုသွားပြီးတော့ဟောတမီးပါလား။ဘယ်ဟာလှည့်ဝင်လာလဲ။အင်ငယ်ဥတင်ခိုင်စီကိုလာရပေရဲ့ဆွေတာတွေကြက်နေလို့လေဟိုမှာထတ်ထိုးပေးဖို့လာမှာတာရှမ်းပြည်ကဆွေတာထိုးတာတိတ်ကောင်းတာအဖေကြီးကိုပြောထားတာကြားလာပြီပတ်စံကောင်မှဆိုးလို့လားမသိပါဘူးအင်ငယ်စီကမမပေးဘူးလေဘဲရမလဲမနေ့ကအဖေကြီးနဲ့အင်ငယ်ဖုန်းထဲမှာစကားပြောနေတာကြားလို့အခုမသိအောင်တိတ်တိတ်ကလေးလာတာအိမ်မှာပြန်မပြောနဲ့တော့အဖေကြီးအေးပါအမှန်မှာတော့မိခင်ကြီးမတိရချင်းအကြောင်းရင်းကားတော့ပြည့်ကိုဝဲရုံကိုအကြောင်းမရှိဘဲမလာရလို့ထက်မှန်အမိန့်ထုတ်ထားတာကြောင့်ဖြစ်တယ်။ဒါပေမဲ့ပြည့်ရဲ့စိတ်ထဲမှာဖြူစင်ချောမောတဲ့ရုပ်ရည်နဲ့ပင်ပန်းကြီးစွာလောက်ကင်စားတောက်နေရတဲ့စောကိုတနာနေတယ်။ဒီအလုတ်ထက်တက်သားတဲ့ဝင်ငွေကောင်းတဲ့အလုတ်တစ်ခုရှာပေးခြင်းနေတယ်။ဘယ်ဘဝရေဆက်လည်းမသိစောကိုအမြင်ငင်ကလေးကတွေ့ခြင်းနဲ့တွေ့ပြန်တော့လေခင်ကျင်နေကူညီကျင်နေစောကလည်းပြည့်ကိုမျက်လုံးနဲ့နဲ့များနဲ့ခိုးကြည့်တတ်တယ်အေးလေသူလဲလေပုထုဇဉ်ပဲချောတာလှတာမြင်ကြည့်ချင်းခင်ကျင်ပဲမပေါ့စောကိုမမေရအလွန်နှိမ်ချောင်းခိုင်းချောင်းပြည့်ရသိပါတယ်စောနဲ့ပတ်သက်ပြီးဖဖေကအကောင်းပြောလို့ရှိရင်မမေရဒေါပွားပြီးအလုတ်ကထုတ်ပြစ်ဖို့သာတွင်တွင်ပြောတတ်တယ်ကိုမသမီးပြောရှိနေလျက်နဲ့လူငယ်လူကျော်များကိုအိမ်မှာမခိုင်းတဲ့ကြောင်းစော်ရောက်လာစားကလေးကတကြက်ကြက်ရံဖြစ်ခဲ့ကြတာကိုပြစ်ကြားနေရတယ်။ဒါကြောင့်လဲစော်ဘလောက်များချောနေလို့လဲဆိုပြီးတော့တွေ့ချင်းမြင်ချင်းနေခဲ့တာကြားပြီးပဲ။ဟိုတစ်ခေါက်လာတော့ကမိခင်ဖြစ်သူစူတာကြောင့်ဆိုင်ကိုမလာဝန်းတော့အခုတစ်ခါလဲအကြောင်းမရှိအကြောင်းရှာ၍လာခဲ့ခြင်းဖြစ်တယ်။ပြစ်ပါဖြစ်နေတယ်လေမိမရှိဖားမရှိအလုံးမရှိအကိုင်းမရှိလို့အိမ်မှာလာမိခိုးသူတယောက်ကိုဘာကြောင့်စိတ်ဝင်စားနေတယ်လဲ။ညီအန်ကက်ကိုခြိဖို့တို့ထိုးကားတို့ရောမပေးလိုက်ဘူးလား။ပေးလိုက်လို့မိမိစီမှာပတ်စံပြောင်းပြီးဖေးစီမှာလာတောင်းတာ။ရော့ရော့ဟေးဒါကြောင့်ဖေးကိုချစ်တာ။ပြေကဖေးရဲ့ပါးကိုရှုခနဲ့နန်းရင်နဲ့စဖြဲဖြဲလေးလုပ်နေတယ်။ပတ်စံအထက်လိုက်အိတ်ထဲကိုထိုးထည့်နေ။ချစ်စံချစ်စံဒီကောင်မလေး။ဖခင်ကြီးကိုညာနန်းပြီးတော့ပါစံတောင်းနေရပေါ့လေဟုတ်လားဒါပေါ့ဖေဖေတို့ရှာတာဖြုံးမဲ့လူကပြစ်တယောက်တည်းရှိတာဟောစွားပြီစွားပြီအခုဒီသမီးရတော့လေစွားမှစွားပဲပြုဦးမြလာကသမီးကျော်သမီးလာကိုပြုံးပြုံးကြီးကြည့်ရင်းနဲ့မိမိចောင်းသွားရအောင်မှာမဟုတ်လားသွားမှာအခုအိမ်ပြန်ရေမွေးချိုးပြီးတော့ចောင်းသွားမှာပြည့်ရဒီနေ့ဆယ်တန်းဖြစ်မှာနော်ဟုတ်တယ်အင်ကဲဒါဆိုအင်ကဲသမီးအတွက်ဘာသာဆုံးမေကောနဲ့အဖြေလွှာထုတ်ထားတဲ့စောက်ကောင်းတွေဝယ်ပစ်ထားစမ်းအိမ်ရကနောက်တစ်ခါလာရင်တေချာထုတ်ပို့ပြီးတော့ထည့်ပစ်လိုက်စမ်းပါလောလောဆယ်900ပေးသွားမယ်ဟုတ်ကဲ့ပြေဝယ်ထားပေးလိုက်မယ်နော်အင်ကယ်ဖခင်ကိုနှုတ်ဆက်တယ်ပြန်ကာနီးကားပေါ်ကနေစောကိုစောင်းငယ်ကြည့်သွားတယ်တည်ငြိမ်နေတဲ့စောရဲ့နှလုံးသားကံရည်ပြင်းဟာလှုပ်ရှားသွားပါတယ်အဲ့ဒီလှုပ်ရှားမှုတပည့်ဆရဲ့အတွင်းငြင်းသက်ပါမလား။သူမကတခါတလေမှစိတ်ကူးပေါက်စိတ်ယူထပြီးပေါ်လာတတ်ပေမယ့်။သူမပြန်သွားပြီးတိုင်းစောမှာ
ဝေဒနာကိုအတော်ကုစားယူရပါတယ်ပွဲရုံကိုပြေဖုံးဆက်တဲ့ခါတိုင်းခိုးနားထောင်နေမိတယ်လို့ပွဲရုံကနေပြီးဒေါ်အိတ်ခင်ကဖြစ်စေဦးမြတ်လာကဖြစ်စေဖုံးဆက်တဲ့ခါတိုင်းလဲခိုးနားထောင်မိတယ်သူမထံကိုမိမိသွားမတွေ့နိုင်တာကြောင့်သူမအလာကိုသာမျောနေရတယ်ဒါပေမဲ့သူမကတခါပေါ်လာပြီးရင်၄၅၀ရက်ပေါ်မလာတော့စောလေးရင်ခမခဏနေဒေါ်ကျင်နဲ့အာလူတချင်းကျက်တုံတချင်းနဲ့စီတပုံးသွားပို့လိုက်ဝဘနာကပွဲရုံမှာမိသွေးဆယ်ချင်းလဲဝဲတင်သွားရော့မိသွေးပို့ဒါကမင်းကြီးကြီးကိုပေးလိုက်ငွေ9,000ထုတ်နော်တေချာကင်သွားဟုတ်ကဲ့ပါပါစောကပေးရတဲ့တာဝန်ကိုတာဝန်ကြေကြေလုပ်ရင်းနဲ့ဦးမြတ်လာရဲ့ချန်ရှိကိုရောက်လာတယ်ကာဟွန်တီမဲ့လှုပ်စဉ်ချန်ထဲမှာတငယ်ချင်းတစ်ယောက်နဲ့ကျက်တောင်ရိုက်နေတဲ့ပြေကပြေးပြီးတော့တကားလာဖွင့်ပေးတယ်တကားဖွင့်ပေးရင်လည်းစိုးကိုမြင်လိုက်ရတဲ့အခါမှာပြေးရဲ့မျက်နှာလေးရဲတုတ်သွားပြီးတုံနဲ့နဲ့ဘောင်းပီဖြူကိုဆွဲတင်နေတယ်စိုးကလည်းအလိုက်တီးတီးနဲ့ပြေးကိုမကြည့်တော့ပါဆန်ထဲမှာဒေါ်ကျက်ကဝင်လာတာကိုဒေါ်အိတ်ခင်ဧည့်သည်များနဲ့စကားပြောနေရင်မြင်တယ်သူ့အမေကားထဲမှာစိုးပါလာတာကိုမမြင်တတိမထားမိတာကြောင့်မိမိရဲ့ပစ္စည်းတွေမိဖို့ကြောင့်ဘက်ကိုတဲခိုင်းဟိဟုတ်ကဲ့မီဒေါ်အိတ်ခင်စကားပြောနေလိုက်တယ်ပြေဟာကားကိုမိဖို့ကြောင့်ဘက်ကိုမောင်းဝင်ခိုင်းတယ်ပြီးတော့ထမင်းတစ်ထည့်ကိုပြေးပြီးတော့ဝတ်ထားလိုက်တယ်ပစ္စည်းများတဲပို့ပေးပြီးတဲ့အခါမှာဘဘကငွေ9,000ပေးခန့်လိုက်ပါတယ်ပြေကိုမမမရဲ့တစ်ချက်ကြည့်ရင်းနဲ့စောကပြောတယ်ဟုတ်လားသွားပေးလိုက်လေမမေကိုကိုယ်တိုင်သွားပေးလိုက်လာလာပြေကရှေးကနေခက်သွက်သွက်လေးရှောင်ရင်းနဲ့ခေါ်သွားတယ်ရွှေဝါရောင်ကျွန်းသားများခင်ထားတဲ့အေကန်ကျမ်းပြင်ကတဖိတ်ဖိတ်ပြောင်းလဲနေတယ်။မမေဒီမှာဖဖေကပတ်စံပေးခန်းလိုက်လို့တဲ့။အေးအေးပြုံးနေတဲ့ဒေါ်အိတ်ခင်ရဲ့မျက်နှာကြီးမှာမမျော်လင့်ပဲစောကိုတွေးလိုက်ရတာကြောင့်ချက်ချင်းပြောင်းသွားတယ်။သူထင်ထားတာကကားမောင်သမားနဲ့ပေးခန်းလိုက်တယ်လို့ပဲထင်နေချင်းဖြစ်တယ်။စောရဲ့မျက်နှာချော့ချော့နေချစ်ပွဲပုံစံဟာဒေါ်အိတ်ခင်အတွက်အန္တရာယ်ဖြစ်နေတယ်။မိမိရဲ့သမီးနဲ့ဤဆုံးသွားမှာအရန်ဆိုးရင်နေတယ်ကဲမင်းပြန်တော့ဟုတ်ကဲ့ជីကြီးစောမျက်နှာငယ်နဲ့လက်ထွက်ခဲ့တယ်ဒေါ်အိတ်ခင်တခြားလူများထက်မိမိကိုဘာကြောင့်ပို့ပြီးတော့မုန်းတီးနေပါလဲကောင်းလေးကချက်စရာလေးနော်အေးတို့ပွဲရုံကလားဟုတ်တယ်တငယ်ချင်းရေတမီးရဲ့ဖေဖေပေါ့မိဘမဲ့ဆိုပြီးတော့ခေါ်ထားတာလေကို့မှာတမီးပြိုရှိမှန်သိလျာသားနဲ့အိမ်ကိုများလွှတ်ရသေးတယ်တော်ကြကို့တမီးကိုမှတ်သွားမှာတော့မမြင်ဘူးဒီအဖိုးကြီးတော့လေအိမ်ပြန်လာပါစေ။ဒေါ်အိတ်ခင်ရဲ့ဒေါသဟာတိတိတသာပေါ်လွင်နေပါလေ။ပြေရစိတ်ဆင်းရဲသွားတယ်။စောနဲ့ပတ်သက်ပြီးပြေစိတ်ဆင်းရဲနေရတာကြားပြီးပဲ။ဒါတွေစောတိကျမှသိပါလေစား။မိမိတယောက်စောကိုဖေဖေခေါ်လာကလေးကကန့်ကွက်ခဲ့တယ်။ရုပ်ချကျလူငယ်တယောက်ကိုအိမ်မှာခေါ်မမွေးနိုင်ကြောင်းရန်ထောင်းခဲ့တယ်။စောရဲ့ရုပ်ချခြင်းဟာပြေရဲ့နားထဲမှာဟိုးရင်ကလေးကကြားနေခဲ့တာကြားပြီးပဲ။ဒါပေမဲ့စောကိုမြင်ခွင့်တွေ့ခွင့်တော့မရခဲ့ပါအိမ်မှာခြံလာရှင်းမနေကပြည့်တမင်အဝေးနင်ထားတယ်ဘယ်ရမလဲပြည့်ကြံဖန်ပြီးတော့ပွဲရုံကိုလိုက်သွားလိုက်တယ်စောကိုမြင်တော့မမေစိုးရင်ပဲဆိုလဲစိုးရင်စရာပဲထင်မိတယ်စောဟာတကယ်ချောပါတယ်ပြည့်ပွဲရုံကိုလိုက်လာရပါမလားဆိုပြီးမမေတယောက်စူးလိုက်တာပူလိုက်တာနားကိုပူနေရပါပဲကြည့်နေအဲ့ဒါတွေပြန်သွားလို့ရှိရင်ပြည့်ကိုစူပါတော့မယ်ပြည့်ရှင်ဟိုကောင်လေးလာတာနင်ကဘာညိုမြထွက်လို့နေရလဲဟင်ပြည့်ခြံထဲမှာစက်တောင်ရိုက်နေရဟာမေမေတိတဲ့အသားနဲ့ဘောင်းမီတုံနဲ့နဲ့တစင်းယောက်ကြားလေးလာတာထွက်ကြုံနေရတယ်လို့အေးအแทးဝင်သွားပေါ့အိုးအင်ကိုတစင်းယောက်ကြားလေးလာတာအဆန်းကြနေရပဲအလုသမားလာတာအဆန်းကြနေရပဲအဲ့ဒီစကားကြောင့်ဒေါ်အေးခင်ကအယောင်တောက်တဲ့မျက်လုံးအစုံနဲ့သမီးဖြစ်သူကိုလှမ်းကြည့်နေပေမဲ့လည်းဘာတခုံးမှထပ်မပြောတော့ဘူး။ညပန်းဦးမြက်လာသမီးစားပြီးချိန်ကျမှဒေါ်အိတ်ခင်ပြဿနာစတော့တယ်။ဒီမှာကိုမြက်ရှင့်သမီးကိုငစောနဲ့ပေးစားဖို့စီစဉ်ထားသလား။မစီမဆိုင်စကားကြောင့်ဦးမြက်လာကမျက်မှောင်ကျုပ်လျက်မင်းဘာတွေလာပြောနေရလဲ။ရှင်းပါတယ်တော့ရှင့်ကိုကျုပ်အခါပေါင်းများစွာပြော့ထားပြီးသားမှားထားပြီးသားပါငါစောကိုအိမ်မလွတ်ပါနဲ့လို့
你跟呀，先把路出来咋嘞？没过啊，过了的嘛呗，这老么内嘛呢？过就过大学吧。我忙着呢，路中啊，妹妹，你刚才价格撇比，这些里把的裤衩子拉标比了，我伢让我特别呀了，啊，差路的我谁没差路，少里个出来咋？这老给啥里呢咯？工资没钱呢瓜？哦着，没事啊，没让我打他妈先，现在没呀嘞。有个你超人我这边，刚了考核表现呢，阿片都是个阿表了，这看嘛没不好挂，但没得了没买包，得了着没买都有包着，这看来来边嘛买了几张表嘛啦，对嘛，先我就别别表没，你刚了先忙抽嘛啦，没抽不啦，打别表，但哪话的挂，苦苦也没来吧，得了表你阿了，先不留骗你阿嘞。先把表情就表没，没那片先不用么断呢。你把瓜，我过来没表吧没？咱们提纲里转，你也讲着你也压力提着上瓜。你家里头看那地坑的马路，我长不嘛嘞？五年了的嘛，谁不晓得？谁没讲的？谁没钱大赚那边？说过，不用表下了嘞。说完那段嘞，都已经都把他给提笔打签约。等你们穿样，等你穿没出来，就点对吧嘞？所以我点看样，但我有点出来讲，五年了是强大段嘞。我送的走呢，我这唱歌五年了背嘞。所以，这种泥坡泥滩呀，应该留个羊叉背，我点看呢，来没留给你背来的。给，刚穿没？刚穿没？这一把也二等奖，啊，最漂亮的嘞，说的呀，没转给你。原来在说的是那么个吃到了样的哦，都一看慢慢的，毕业抽大的表呢，跑业务哈，收购不老体，没有在现在买的嘞。我呀个只拿的都一看啊，大的就没买包嘞，没买他哪里的面，见面哪里个，撇开那面面面皮，先嘛为了哪里的苦肉，看啥样了嘛，啊苦肉，千里来讲。把我妈的地面捡到吧，有瑞钱是提昂，开开中昂，钱你把落来。当那个铁路，啊，现在两面过，那一帮面做皮蛋饼呢？我正看你太阳，身边那面板没有几个要拿的，没有这没有那，你莫面阿妈莫话了你的，没有都没有大面哈，都没有臭面上月来讲，人人都不话面刚帮月来讲，说着阿吃吃，两口恩济。帮别人家呢，人少多都多，这边谁多都多你家人。当我呢没变哈，阿婆阿姨没住的了，我帮啥帮，表帮叔帮，里有里的阿啥，挂车给你的。这龙那的，前几的前些嘛，感谢多的。那车大几只龙啊，好开我喂嘛，提提提心里的。带别开了了嘛，这干的谁呢？公干的谁也差的。把不上我爸比穷他的留着要别出来为这个朋友的。没电视了谁玩的家来说了。我正看见那个说个留意着楼内啊包扎的一个帅哥各个各个的来哪里。我正看到一样嘛这边面看他来讲把那出事样嘛了。白白账嘛跟了他一面的一个人我拉帮助变他的。但我们图他来讲人们是咱心里的，伢爸妈被谁看谁的，估计记得苦苦看他比多。阿爸妈培养不出培养我看他的，二个呢，二弟估计只能拍马阿看拍他的。哥哥，因为他家里别生来的，车站爸爸那住，那个车站呢，阿等就叫我家里伢的。没得，我正看呀，那个是别拿的喽。阿婆这个生来的没得没得有个有点看也见过那个周围的。有点看呀哎呀没得没得过个那个。看看你没必要变起来呗那不过的钱拿来的。说没钱没得没关家有的没事没得事帮咱们用的人拿出来他来的。乱你比了乱拿包了。可累了哟是的哎你家人。那没得表姐是的。表姐是下来表，没见妈来回来，爸来也拿出来表你，爸问你爸不拿没见呀？你老干嘛？
ကိုကိုအလေးထားဆုံးအရေးထားဆုံးဟာမေတ္တာမာလို့ပြောထားပြီးပြီပဲ။ဥတင်ခိုင်းရဲ့စကားများကိုကြားနေရတဲ့ဇောတရဥရအသေးတွေရားကျင်နေတယ်။အင်ဘောလေဥတင်ခိုင်းရန်ကုန်ထွက်လာတာလောက်ဝဲလောက်ရှိပြီဆိုတော့လေလွမ်းနေကြမှာပေါ့။တိုးမေအခုပြောနေတဲ့စကားများနဲ့လေယူလေသိမ်းများကညာကစားလင်မရလို့ဖြစ်နေတယ်။ဇောလေခင်ဗျာဇောကလွယ်ကိုပိုက်လျက်မတ်တရရင်ထူးတယ်။ဥတင်ခိုင်းကိုကြည့်ရင်၎င်းရဲ့ဇနီးကိုပါကြည့်တယ်။ကိုမျက်စိကိုမယုံကျင်အောင်ဖြစ်သွားတယ်။ဥတင်ခိုင်းကသူမခါကိုဖယင်းနဲ့ခေါ်လာတယ်လို့သူမကလည်းဥတင်ခိုင်းရဲ့ခါကိုပြန်ဖက်ထားတာကြောင့်သာသူမဥတင်ခိုင်းရဲ့ဇနီးဖြစ်တယ်လို့ထင်မှတ်လိုက်ရခြင်းဖြစ်တယ်။တမိအရွယ်လောက်သာရှိပါတယ်။ပခုံးပေါ်နှစ်ဖူးပေါ်ဝဲနေတဲ့ခစ်ပေါ်စပင်တူတူနဲ့ဖြူဖွေးတဲ့အသားမျက်ခုံးမျက်လုံးလှလှနေကိုလုံးကိုပေါက်လှလှအသက်20တသာရှိအောင်မဲမိမချောလေးတရနှကန်းကိုနီရဲအောင်ဆေးဆိုးထားပြီးပအိုးနီပင်တင်ထားလိုက်ပြီးခေါင်းစွဆွတာအင်ကြီးအနီရဲရဲမှာခက်ကြက်ကြက်ဖြစ်၍ကိုလုံးရဲ့အမိုးအမောက်အဆိုင်ငငယ်တို့ကိုထင်ထင်ရင်ရင်တွေ့မြင်နေရတယ်အသက်50ခန်းရှိပြီဖြစ်တဲ့ဥတင်ခိုင်အတွက်သူမဟာဇနီးအရွယ်ထက်တမိအရွယ်ကပိုဖြစ်ဖို့များတယ်မဟုတ်ပါလားတို့မဲစောလေဒါအင်္ဂက်မျိုးသမီးပဲမေတင်လို့ခေါ်တယ်မေတင်ဆိုသူမိမလားကတတက်ကလေးများကိုဖော်ပြီးတော့ဖော်ရည်စွာကြီးပြနေတယ်တင်းလေးဒါကိုကိုစီမှာအလုလုဖို့လိုက်လာတာအလုလုဖို့တတ်တတ်ထက်မွေးစားတာဆိုရင်ပုံမှန်တယ်ကွာဘာဖြစ်လို့လဲဆိုတော့ကိုကိုရန်ကုန်မှာတွားတွားနေတဲ့ဘွဲယုံသိတယ်မလားဦးမြလာတို့ဘွဲယုံလေသိရဲ့ကိုကိုအေးဦးမြလာကစောလေးကိုသူ့သားလို့မွေးစားထားတာသူမိမမအေးခင်ကတမိပြိုရှိတယ်ဆိုပြီးတော့ပြဿနာလုပ်လို့ဦးမြလာကကိုကိုစီတဆင့်အပ်တာသူ့လိုသားလို့ဂယူဆိုင်ပါတဲ့တေချာမှားလိုက်တယ်ဗျစောရဲ့ရှင်မဦးမြလာရဲ့စေတနာကိုလေးစားရပါတယ်ဂျေစုလည်းမမေ့ပါတနေ့ဂျေစုဆက်ပါမယ်ကိုကိုရန်ကုန်သွားတိုင်းစောလေးကပဲရှော့ဖို့ပေးခုခတ်ကြွေးဆိုတော့စောလေးကိုကိုကတူကလေးလိုတန်ရောစင်တွဲနေပြီးသားဆိုတော့ခေါ်ခဲ့တယ်ပေါ့ကွာမေတင်ကခပြုံးပြုံးမျက်နာနဲ့ကိုကိုခင်းလို့ခေါ်လာတာပဲမေတင်ဘာမှပြောစရာမလိုပါဘူးလေအိမ်မကလည်းလူလိုနေရပဲလုံအားပိုတိုးလာတာပေါ့မဟုတ်ဘူးလားမေတင်ဟာရုပ်ချောသဘောကောင်းတယောက်လို့စောလေးကသုံးသပ်မိတယ်ကဲဒါဆိုရင်ဒီကောင်းကြီးကအရန်ချမ်းနေရှာတယ်ကိုကိုရဲ့အင်ကြီးတွေကတုံးလေးတယ်လို့ညဝေပေးလိုက်ပါကွာပြီးတော့ခေါင်းအောင်တို့မှွက်ရတို့ဂုံးပုံတို့ပေးလိုက်အောင်ဘယ်မှာတိတ်မလဲကိုကိုရတယ်ဒီအင်အောက်ထက်မှာထားကြင်ထားကားကိုတောင်မှနေခြင်းနေရတယ်ကျွန်တော်ဂိုးတောင်ထဲမှာပဲနေပါမယ်သူများအိမ်ထဲမှာနေရမှာကိုအာနာသဖြင့်ပြောမိခြင်းဖြစ်တယ်မေတင်ကအပေါ်တက်ကိုတက်သွားပြီးချက်ချင်းပြန်ဆင်းလာတယ်ပြီးနောက်အင်အောက်ထက်ခန်းထဲကနေမှွက်ရခေါင်းအောင်ချက်တော့ကုန်းကံများထုတ်လာပေးတယ်ဥပကြီးရေဥပကြီးလာပြီပြုစောစောကတကားဖွင့်ပေးတဲ့လူကြီးပြေးဝင်လာတယ်ဥပကြီးဒီကလေးကိုကြုံမွေးစားဖို့ခေါ်လာတာကိုတော်ထဲမှာသူကြိုက်တဲ့နေရာမှာပြင်ပေးလိုက်ဟုတ်ကဲ့အထုပ်ပိုးတွေတည်လာရင်ကစောတစ်ခုကိုစိတ်ပူမိတယ်မိမိမှာအမွေရထားတဲ့ပစ္စည်းလေးများနဲ့စုဆောင်ထားတဲ့ငွေအိမ်ရောက်ထားတဲ့ငွေများကိုသားဖို့နေရာရှိဖို့လုံခြုံဖို့လိုတယ်။တခြားလူတွေနဲ့ရောကတော့ကနေရလို့ရှင်မိမိမှာပစ္စည်းရှိတာသိသွားမယ်။ဘေးလူသိလို့ရှင်အန်ရဲ့အမျိုးမျိုးဝင်မယ်။ပထမတော့ဥတင်ခိုင်းစီကိုအထားဖို့စဉ်းစားသေးတယ်။သို့ပေမဲ့ဖိုးရဲ့စကားကိုပြန်ချအောင်မိတယ်။မလိုအပ်ပဲအတွင်းပစ္စည်းကိုထုံမပြပါနဲ့တဲ့။ကားကိုတောင်ထဲကိုရောက်သွားတဲ့အခါမှာဝမ်းသာသွားတယ်။အခန်းခက်သေးသေးလေးနှခန်းရှိနေတယ်ကျွန်တော်အခန်းထဲမှာအဲ့ရပြင်ပေးပါဦး။ဦးတင်ခိုင်ကမွေးစားသားလို့ပြောထားတဲ့အချိန်နဲ့ခက်တင်တင်ပြောလိုက်ချင်းဖြစ်တယ်။ဟိုဘက်ခန်းမှာဘသူနေလဲ။ဦးကြီးနေတယ်။တယောက်ထဲလား။အေး။မိမတို့သားသမီးတို့မရှိဘူးလား။မိမကမိဖွားရင်သေးပြီ။သမီးတယောက်ရှိတာလင်းနောက်လိုက်သွားတယ်လေ။အညာဘက်မှာနေတယ်။ဒါဆိုကျွန်တော်ဦးရဲ့သားဖြစ်မွေးစားလိုက်ပေါ့ဗျာငါလိုကောင်မွေးစားလို့မင်းဘာမှအမွေရမှာမဟုတ်ဘူး
ငါဒီအင်ကကြွေးတာစားပေးတာယူခိုင်းတာလုပ်နေတဲ့ကောင်ဘာထူးလဲဗျာကျွန်တော်လည်းဒီလိုပါပဲဘာပဲဖြစ်ဖြစ်ကျွန်တော်ဦးရဲ့သားလိုသဘောထားနိုင်ပါတယ်အေးပါကွာမင်းတို့ငါကလည်းမြင်မြင်ချင်းခင်ပါတယ်ကွာတယောက်တည်းအထီးကျန်နေတဲ့ငါဘဝတည်းမင်းထထိုးလာတယ်လို့ပဲသဘောထားပါတယ်ဖေဖေကျွန်တော်ဘာသာခင်ပါမယ်စောကအခန်းကိုရှင်းနေအဲ့ရတွေဘာတွေအကြခင်းနေဦဒီအိမ်သားတွေသဘောကောင်းလားဗျကောင်းပါတယ်ကွယ်ကောင်းပါတယ်ဥတင်ခိုင်းရဲ့မိမငငယ်လေးနော်အေးကွာဟုတ်တယ်ကြိုက်ပြီးယူထားတာလားလူကြီးတွေပေးစားတာလားမင်းဝတ်ထုရေးဖို့ရောက်လာတာလားတဲ့အမေမြတ်ထူတကူကျွန်တော်ကအခုမှရောက်လာတဲ့သူဆိုတော့ဘာမှမသိဘူးလေဒါကြောင့်မေးတာပါငါသိတဲ့တော့မေတင်ကိုယ်တိုင်ကဆရာကိုလက်ထပ်ခွင့်ပေးတယ်ဆိုတာလောက်ပဲဟုတ်လားစောအန်အားတင်သွားတယ်မေတင်ရွယ်ဆိုလို့ရှင်အသက်ငငယ်အမျိုးသားများကိုရနိုင်ပါလေရဲ့ဘာကြောင့်အသက်ကြီးရွယ်ဦးကိုမှယူရသည်နည်းသူမတကယ်ချစ်လို့လားဥတင်ခိုင်ကအသက်50ဆိုပါမယ်လေယုတ်ရီချောမောချင်းကိုလုံးကိုတည်းမပိန်မဝအရမ်းမြမြင်မျက်ခုံးထူထူနားရံပပေါ်နဲ့လူကျော်လူကန်းကြီးတူဦးဖြစ်တယ်ဒါနဲ့ဦးဒေါ်မေတင်တို့ကငကိုရဲကချမ်းသာလာလားဘယ်ရလားမေတင်တို့ကစင်းရတယ်အဲ့ချင်းဦးတင်ခိုင်လာတာကိုတွေ့ရတာကြောင့်နှစ်ယောက်လုံးပါဇက်ပိတ်လိုက်ကြတယ်ဘာမစ်ကိန်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါမှတင်ဆက်ပေးခဲ့တာကတော့စာရည်သူဆွဆွအောင်ရေးသားထားတဲ့မောင်းအိမ်သူဆိုတဲ့စိတ်ဝင်စားပွဲဝတ္ထုဇလံလေးရဲ့အပိုင်း1ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှအပိုင်း2ကိုဆက်လက်တင်ဆက်ပေးသွားမှာမို့အပိုင်း1ကိုလည်းပရိသတ်ကြီးကဆက်လက်ဆောင်မြောအားပေးနာဆင်ကြပါအောင်ခင်ဗျာ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးထူပဲတင်ပါတယ်။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပြီးတော့ဆန္ဒနဲ့ဘဝထပ်တူကြနိုင်ကြပါစေခင်ဗျာ။